မင်္ဂလာပါရှင်ကျမတီကာပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းကြောင်းအရကတော့အားကောင်းသောလေဖိအားနဲ့ရှင်ဝင်ရဲ့အရှင်ကြောင့်နေပြင်းတိုက်ခတ်တာမိုးကြီးတာတွေနဲ့မြေပြိုမှုအန္တရာယ်တွေကိုသတိထားကြဖို့မလို့သားနဲ့ဇလားပေတာညွှန်ကြားမှုဦးစီးဌာနကသတိပေးတဲ့အကြောင်းကိုဖော်ပြပေးပါမယ်2023ခုနှစ်စက်တင်ဘာလ30ရက်နေ့ဒီနေ့မြန်မာစံတော်ချိန်9နာရီချိန်ထုတ်ပြန်ကြမှာတော့အားကောင်းသောလေဖိအားနဲ့ရှောင်းအခြေအနေဟာဒီနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွားချက်တွေရတော့ဘင်္ဂလားပင်လယ်ကိုအနောက်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့အားကောင်းသောလေဖိအားနဲ့ရှောင်းဝမ်မတ် low pressure area ဟာဆက်လက်တည်ရှိနေပါတယ်။အဆိုပါအားကောင်းတဲ့လေဖိအားနဲ့ရှောင်းကတော့အနောက်မြောက်ဘက်ကိုရေရှားနိုင်ပြီးနောက်24နာရီတွင်မှအိန္ဒိယနိုင်ငံအော်ရိတပြည်နယ်မြောက်ပိုင်းကမ်းခြေနဲ့၎င်းနယ်ဆက်စပ်ရဲ့ရှိတဲ့နောက်ဘင်္ဂလားပြည်နယ်ကမ်းခြေတွေကိုဖြတ်ကျော်ဝင်ရောက်နိုင်တယ်လို့ခန့်မှန်းထားပါတယ်။သတိပေးနှိုးဆော်ချက်အနေနဲ့ကတော့ဒီနေ့ညကနေနောက်24နာရီတွင်မှမြမကင်မရာတက်ရှောင်းတဲ့ကမ်းလွန်ပင်လယ်ပြင်တွေမှာတစ်ခါတရံမိုးသက်လေပြင်းကြီးရောက်ပြီးတော့လှိုင်းကြည့်ပါမယ်။မိုးသက်လေပြင်းကြီးရောက်စဉ်မှာရေပြင်းမြေပြင်းလေပြင်းဟာတစ်နာရီကို35မိုင်ကနေမိုင်50အထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြင့်ဟာမြမကင်မရာတက်ရှောင်းတဲ့ကမ်းလွန်ပင်လယ်ပြင်တွေမှာတော့10ပေကနေ11ပေကရှိပါမယ်။ဒီနေ့ညကနေနောက်24နာရီတွင်မှကယူရန်ဒေတာတွေမှာနေရာဆိတ်ဆိတ်ကနေနေရာနှံ့ပြမုတ်တဲ့ကြုံရွာပြီးပဲခူးတိုင်းဒေတာကြီးရောက်တိုင်းဒေတာကြီးအီအာရီတိုင်းဒေတာကြီးတရင်းတိုင်းတိုင်းဒေတာကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာဒေတာလိုင်းနဲ့နေရာကွက်ပြီးတော့မုန်းကြီးနိုင်ပါတယ်။အကြံပြုချက်အနေနဲ့ကတော့အားကောင်းသောလေဖိအားနဲ့ရောင်ရဲ့အရှင်ကြောင့်နေပြင်းတိုက်ခတ်တာမိုးကြီးတာရုတ်တရက်ရေကြီးတာတွေနဲ့အတူတူမြေပြိုတာတွေဖြစ်ပေါ်နိုင်တဲ့အတွက်ကုန်းမြစ်ဒေတာအနီးမှာနေထိုင်ကြတဲ့သူတွေအနေနဲ့မြေပြိုမှုအန္တရာယ်ကို၎င်းမြမကင်မရာတက်ရှောင်းနဲ့မြင့်ငယ်ချောင်းငယ်အနီးမှာနေထိုင်ကြတဲ့သူတွေအနေနဲ့ရေကြီးရေရှမ်းမှုဖြစ်ပေါ်နိုင်တာကြောင့်ကြိုတင်သတိပြုနေထိုင်ကြဖို့နဲ့ပြည်တွင်းနေကြောင်းပြန်တက်ရေးနဲ့မြမကင်မရာတက်ရှောင်းနဲ့ကမ်းတော်ပင်လယ်ပြင်မှာရှိတဲ့ကမ်းနီးကမ်းဝင်ငါးဖက်ရေရင်နဲ့သင်းမောတွေအနေနဲ့လည်းကြိုတင်သတိပြုနိုင်ဖို့အသိပေးထားတာဖြစ်ပါတယ်ဒါအပြင်မိုးလေဝသတုတေသင်ဝန်နိုင်ကလည်းထပ်ဖြစ်လာမဲ့တိုင်ဖွန်းမုန်တိုင်း 14W ကတော့နားလာမဲ့တပတ်ကျော်မှာဟိုင်နန်ကျွန်းနာကိုရောက်ပြီးတော့ဗီယက်နမ်ကမ်းခြေကိုပဲဖြတ်ကျော်မယ်လို့ကြိုတင်ခန့်မှန်းချက်တွေမှာတွေ့ရတယ်လို့ဆိုပါရယ်။နားလာမဲ့9ရက်ကနေ10ရက်အတွင်းမှာတနိုင်ငံလုံးအတိုင်းအတာနဲ့မိုးဆက်တိုက်ရွာသွန်းမှာဖြစ်တဲ့အကြောင်းကြိုတင်ခန့်မှန်းချက်တွေမှာတွေ့ရတယ်လို့ဆိုပါရယ်။မိုးရချင်းစုစုပေါင်းနေလည်းများလာနိုင်ပါတယ်။ကြိုတင်ခန့်မှန်းချက်တွေဖြစ်တာကြောင့်ရန်နေတဲ့အခါမှာအသေးစိတ်ပြန်လည်ဖော်ပြပေးမယ်လို့လည်းဆိုပါရယ်။တိုင်ဖွန်းမုန်တိုင်းဟာအခုချိန်ထိတော့အောက်တိုဘာလ10ရက်နေ့ထိကြိုတင်ခန့်မှန်းလမ်းကြောင်းကိုပဲရပါသေးတယ်။အလဲပိုင်းဒေသတွေစီကိုမုန်တိုင်းအကျဉ်းအကျံတိုက်တိုက်တွေဖြစ်နိုင်ပါတယ်။ကြိုတင်ခန့်မှန်းချက်ကိုသုံးသပ်ခန့်မှန်းတာလို့ဆိုပါရယ်။အောက်တိုဘာလထဲမှာမိုးရွာရက်ရက်20ခန့်နဲ့နေသားရက်ဟာ10ရက်ခန့်ကျန်ရှိတဲ့အကြောင်းကြိုတင်ခန့်မှန်းချက်တွေမှာတွေ့ရတယ်လို့ဆိုပါရယ်။ရောင်တိုင်းထဲမှာတော့နောက်လာမယ့်14ရက်ထိတော့မိုးကဆက်ပြီးတော့ရွာနိုင်သေးတယ်လို့ဆိုပါရယ်။ဒါအပြင်မိုးလေဝသစွန်းစွန်းဆန်ကလည်း24နာရီတည်းမှာမအီတောင်ကုန်းတန်တွင်ငပလီချိတ်တော်မြင့်ပြင်ချိန်လေးဆက်သွား၊ဂွ၊ရွှေတောင်ရန်၊ချောင်းတောင်ငွေဆောင်မြုပ်ကောင်ပသိန်းသားပေါင်းကန်ကြီးတောင်ကျောင်းကုန်ရေကြီးအစုံအထောင်၊ကြုံပြောအိုင်တဗျူလေးမျက်နှာ၊ထိန်ကူမြို့တွင်ကွင်းကောက်၊နန်ကတူကညင်ဗန်ပွေးကုန်းဘတ်တွေမှာမိုးကြီးရေရှမ်းနိုင်တယ်လို့လည်းဆိုပါရယ်ဆက်လက်ပြီးတော့2023ခုနှစ်စက်တင်ဘာလ30ရက်နေ့ဒီနေ့ည9နာရီချိန်နေ့စဉ်မိုးလေဝသသတင်းကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွားချက်တွေရတော့ဘင်္ဂလားပင်လယ်ကိုအနောက်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့အားကောင်းသောလေဖိအားနဲ့ရှင်ဝန်ကတော့ဆက်လက်တည်ရှိနေပါရယ်။အဆိုပါအားကောင်းတဲ့လေဖိအားနဲ့ရှင်ဝန်ကတော့အနောက်မြောက်ဘက်ကိုရေရှားနိုင်ပြီးနောက်24နာရီတည်းမှာအိန္ဒိယနိုင်ငံအော်ရိတပြည်နယ်မြောက်ပိုင်းကမ်းခြေနဲ့၎င်းနယ်ဆက်စပ်လျက်ရှိတဲ့အနောက်ဘင်္ဂလားပင်လယ်ကမ်းခြေတွေကိုဖြတ်ကျော်ဝင်ရောက်နိုင်တယ်လို့ခန့်မှန်းထားပါရယ်။ဘင်္ဂလားပင်လယ်ကိုအရှေ့မြောက်ပိုင်းမှာတိမ်တင်းတဲကနေတိမ်ထုံတတ်နေပါရယ်။ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာတော့မုတ်တုံတွေအားကောင်းနေပါရယ်။မနက်ဖြန်မုတ်တဲချိန်ကြီးခန့်မှန်းချက်ကတော့ကချင်ပြည်နယ်ရှမ်းပင်နယ်မြောက်ပိုင်းနဲ့ကယားပင်နယ်တွေမှာနေရာချင်းချင်းစကိုင်းတိုင်းဒေသကြီးမှာနေရာစိမ့်စိမ့်နဲ့ကြံတိုင်းဒေသကြီးမှာနေရာနှံ့ပြမုတ်တဲချုံရွာပြီ။ကရင်ပြည်နယ်မော်ပြည်နယ်မှာတော့ဒေသလိုက်နဲ့မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရောင်းတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတရင်းတိုင်းတိုင်းဒေသကြီးနဲ့မြောက်ခိုင်ပြည်နယ်တွေမှာနေရာကွက်ပြီးတော့မုန်းကြီးနိုင်ပါတယ်။ရွာရံရွာလုံးပြည်ဖြစ်ပါတယ်။မြမပင်လယ်ပြင်မြမကံရတက်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တွေမှာတော့တစ်ခါတရံမိုးသက်လေပြင်တွေကြာရောက်ပြီးလိုက်ကြည့်ပါမယ်။မိုးသက်လေပြင်ကြာရောက်စဉ်မှာရေပြင်မြေပြင်လေပြင်ဟာတစ်နာရီကို35မိုင်ကနေမိုင်50အထိတိုက်ခတ်နိုင်ပါတယ်။လိုင်းမြင့်ဟာမြမကံရတက်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တွေမှာတော့10ပေကနေ11ပေကရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့မိုးတိုင်းဒေသကြီးရောက်တိုင်းဒေသကြီးအေရတိုင်းဒေသကြီးမြောက်ခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မုတ်ပြည်နယ်တွေမှာမိုးဆက်လက်ပူပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ကတော့နဗ္ဗာမုတ်တဲချိန်ကြီးခံမှန်းချက်ဟာနေရာကွက်ကြမုတ်တဲချုံရောပါမယ်။ရွှေရံရှာနှုတ်ပြည်ဖြစ်ပါတယ်။ရောင်မျိုးနဲ့အနီးတစ်ဝိုက်အတွက်ကတော့နဗ္ဗာမုတ်တဲချိန်ကြီးခံမှန်းချက်ဟာမိုးတင်းတင်းတဲချုံရောပြီးတစ်ခါတည်းရံမိုးသေးထန်နိုင်ပါတယ်။
ချောင်းရံချောင်းလို့ပြဖြစ်ပါတယ်။မန္တလေးမြို့နယ်အနီးတွိုက်အတွက်ကတော့မနက်ဖြန်မိုးတက်ချိန်ကြီးခမဲချာမိုးတက်ချိန်နှစ်ချိန်ထက်ချုံရွာပါမယ်။ချောင်းရံချောင်းလို့ပြဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်စက်တင်ဘာလ30ရက်နေ့ဒီနေ့ညနေ 4:00 ချိန်နေ့စဉ်မိုးလုသတင်းကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်3:00ခွဲချိန်တိုက်ထွာချက်တွေရတော့ဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့အားကောင်းတဲ့နေပြည်တော်နဲ့ရှောင်းကတော့ဆက်လက်တည်ရှိပါတယ်။အဆိုပါအားကောင်းတဲ့နေပြည်တော်နဲ့ရှောင်းကအနောက်မြောက်ဘက်ကိုရွှေ့ရှားနိုင်ပြီးနောက်24:00တွင်မှအိန္ဒိယနိုင်ငံအော်ရိတပြည်နယ်မြောက်ပိုင်းကမ်းခြေနဲ့၎င်းနဲ့ဆက်စပ်လျက်ရှိတဲ့အနောက်ဘင်္ဂလားပင်လယ်ကမ်းခြေတွေကိုဖြတ်ကျော်ရောက်နိုင်တယ်လို့ခန့်မှန်းထားပါတယ်။ဘင်္ဂလားပင်လယ်ကိုအရှေ့မြောက်ပိုင်းမှာတင်းသေးသေးကနေတည်ထူတတ်နေပါတယ်။ကပ်လီပင်လယ်နဲ့ကျန်ဘင်္ဂလားပင်လယ်အော်မှာမုတ်တုံလေးအားကောင်းပါမယ်။မနက်ပိုင်းမနက်ချိန်ကြီးခံမှန်းကြကတော့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တွေမှာနေရာကျကျစကိုင်းတိုင်းဒေသကြီးမှာနေရာစိမ့်စိမ့်နဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြားမှုတက်ကြုံရပြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာဒေသတိုင်းနဲ့မန္တလေးတိုင်းဒေသကြီး၊ကိုတိုင်းဒေသကြီး၊မိုးတိုင်းဒေသကြီး၊ရောင်းတိုင်းဒေသကြီး၊အေရီတိုင်းဒေသကြီး၊တရင်းတိုင်းတိုင်းဒေသကြီးနဲ့မခိုင်ပြည်နယ်တွေမှာနေရာကွက်မျိုးမူကြီးနိုင်ပါတယ်။ရှောင်းရံရှောင်းလုံးပြည်ဖြစ်ပါတယ်။မြမပင်လယ်ပြင်မြမကံရံတရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်ကြီးမှာတော့တခါတရံမိုးတက်လေပြင်းနဲ့ကြာရောက်ပြီးလှိုင်းကြည့်ပါမယ်။မိုးတက်လေပြင်ကြာရောက်စင်မှာရေပြင်းမြေပြင်းလေပြင်းဟာတနအီကို35မိုင်ကနေ90ဒီတိုက်ခတ်ပါမယ်။နိုင်မြာမြမကံရံတရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်ကြီးမှာတော့10ပေကနေ11ပေကရှိပါမယ်။နောက်နှစ်အတွက်ခံမှန်းချက်ကတော့မိုးတိုင်းဒေသကြီး၊ရောင်းတိုင်းဒေသကြီး၊အေရီတိုင်းဒေသကြီး၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာမိုးဆက်လက်ပေါ်ပါမယ်။မြေပြင်နဲ့အနီးတွိုက်အတွက်ကတော့မြက်ပတ်မြက်ချင်းကြီးခံမှန်းချက်ဟာနေရာပွက်ကြမှုတစ်ချုံရပါမယ်။ရှောင်းရံရှောင်းလုံးပြည်ဖြစ်ပါတယ်။ကျောင်းမျိုးနဲ့အနီးတွိုက်တော့ကတော့မြက်ဖတ်မြက်ချင်းကြီးခံမှန်းချက်ဟာမိုးတစ်ချိန်နှစ်ချိန်ထက်ချုံရပါမယ်။ရှောင်းရံရှောင်းလုံးပြည်ဖြစ်ပါတယ်။မန္တလေးမြို့နယ်အနီးတွိုက်တော့ကတော့မြက်ဖတ်မြက်ချင်းကြီးခံမှန်းချက်ဟာမိုးတစ်ချိန်နှစ်ချိန်ထက်ချုံရပါမယ်။ရှောင်းရံရှောင်းလုံးပြည်ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့နယူးယောက်မှာရေကြီးရေရှမ်းမှုတွေကြောင့်ရေပေါ်အခြေအနေကြီးညာတဲ့ဆွဲချောင်းကိုဖော်ပြပေးပါမယ်။အမေရိကန်နိုင်ငံနယူးယောက်မြို့မှာလေပြင်းတွေတိုက်ခတ်ပြီးတော့ရေကြီးရေရှမ်းမှုတွေကြောင့်အာနာပိုင်တွေကရေပေါ်အခြေအနေကြီးညာလိုက်ပါတယ်။လက်ရှိမှာနယူးယောက်မြို့မှာရှိတဲ့မြောက်ရထားစနစ်တွေလမ်းတွေအဝေးပြေးကလည်းအများပြားရေရွမ်းမှုတွေပြီးလာဝတီးယားနေစိမ့်မှာလည်းဂိတ်တစ်ခုထပ်မင်းတွေကိုစက်တင်ဘာလ29ရက်ကပိတ်ထားခဲ့ရပါတယ်။မြို့တချို့နေရာတွေမှာမိုးရချိန်20မီလီမီတာထိရွာသွန်းခဲ့ပြီးတော့မနက်ဖြန်မှာတော့နောက်ထပ်မိုးရချိန်ပုံမှန်ရွာသွန်းနိုင်မှာဖြစ်တဲ့ကြောင့်မြို့ဝတ္တတောင်ရင်ရှိသူတွေကသတိပေးလိုက်ပါတယ်။လက်ရှိအခြေအနေဟာအသက်အန္တရာယ်ရှိနိုင်တဲ့မုန်တိုင်းချင်းကြောင်းမှုဖြစ်ပြီးတော့ရေပေါ်အခြေအနေထောက်ပြန်ထားပြီးတဲ့နောက်ပုံမှန်သတိထားကြဖို့ဒေသခံတွေကိုမျိုးတော်ဝကတိုက်တွန်းထားပါတယ်။လက်ရှိမှာရေကြီးရေရှမ်းမှုတွေကြောင့်ထိခိုက်ပျက်စီးမှုမရှိသေးတဲ့ကြောင်းသိရပါတယ်။ကားရိုက်ထဲမှာပိတ်မိနေတဲ့သူတွေကိုကယ်ဆယ်မှု15ချိန်နဲ့တခြားနေရာတွေမှာပိတ်မိနေတဲ့သူတွေကိုကယ်ဆယ်မှု3ချိန်လုံဆောင်ခဲ့ကြောင်းမျိုးတော်ဝကဆိုပါတယ်။ဆက်လက်ပြီးတော့အစိုးရဝန်ထမ်းတွေကိုလစာငွေ3000ကျပ်တိုးမြှင့်ခန်းစားခွင့်ပြုတဲ့ဆွဲချောင်းကိုဖော်ပြပေးပါမယ်။နိုင်ငံဝန်ထမ်းတွေနဲ့တပ်မတော်ကြီးရေးလေးဝန်ထမ်းတွေကိုအပိုထောက်ပံ့ခြင်းဝင်ဖြစ်တဲ့တအုပ်ကိုတစ်လကိုလစာငွေကျပ်3000နှုန်းနဲ့လစဉ်ခန်းစားခွင့်ပြုသွားမှာဖြစ်တဲ့အကြောင်းစီမံကိန်းနဲ့ဗန်နာရေးဝန်ကြီးဌာနကဒီနေ့မှထုတ်ပြန်ပါတယ်။ဝန်ထမ်းတွေရဲ့စာဝေးနေရင်တက်တာချောင်းချင်းမှုရှိစေဖို့အတွက်လက်ရှိလစာပြင်အခုလိုအပိုထောက်ပံ့ခြင်းဝင်ကိုခန်းစားခွင့်ပြုတာဖြစ်တယ်လို့သိရပါတယ်။ဒါ့အပြင်အစိုးရဌာနတွေနဲ့အဖွဲ့အစည်းတွေမှရှိတဲ့နှိစာအလုပ်သမားတွေရဲ့ပါကုန်လေအလုတ်ချိန်တစ်နေ့၈နာရီအတွင်းတက်မှတ်လက်ရှိတက်မှတ်ထားတဲ့ငွေကျပ်4800ပေါ်အပူထောက်ပံ့ခြင်းငွေဖြစ်တဲ့ငွေကျပ်1000တတိကိုထပ်မံခန်းစားခွင့်ပြုသွားမှာဖြစ်တဲ့အကြောင်းလည်းထုတ်ပြန်ချက်မှာဖော်ပြပါရရှင်။ဆက်လက်ပြီးတော့ရန်ကုန်မြို့ရီတိုလိုရက်ကွက်တချို့ရေကြီးနေတဲ့ဆွဲချောင်းကိုဖော်ပြပေးပါမယ်။ရန်ကုန်မြို့မှာမြို့ရီတိုလာတို့တင်ငန်းချုံမြို့နယ်ငမိုးရိတ်ချောင်းတွေကရက်ကွက်တွေနဲ့လမ်းတွေမှာမြင့်ရည်တက်နေတာကို2023ခုနှစ်ဒီနေ့စက်တင်ဘာလ30ရက်နေ့ဒီနေ့မှာမြင်တွေ့ရတာဖြစ်ပါတယ်။မိုးရေချောင်းကြီးကပုံမှန်ထက်များလို့တခါမှရင်ဝင်ဖို့ရဲ့မြင်ရည်တက်တဲ့အထိစက်တင်ဘာလ29ရက်နေ့တော်တဲ့လားပြင်းနေညကရင်းနှင်းမြောက်ခဲ့တယ်လို့မိုးရေကြီးပွားရေးရပ်ွက်ကအင်ရှင်မတုံကဆိုပါတယ်ရှင်။ဆက်လက်ပြီးတော့တောင်ရင်းကြီးမှလည်းတောင်ကျချောင်းရီကြောင့်လူတအုပ်ကွယ်လွန်ပြီးတော့ရက်ွက်ချောင်းကိုမှရေဝင်ရောက်နေတဲ့ဆွဲချောင်းကိုဖော်ပြပေးပါမယ်။မကွေးတိုင်းတောင်ရင်းကြီးမြို့မှာစက်တင်ဘာလ28ရက်မှာမိုးထဲထန်စွာရွာသွန်းလို့တောင်ကျရင်စင်းမှုကြောင့်ရေကြီးရေရှမ်းမှုတွေဖြစ်ပွားနေပြီးလူတအုပ်ကွယ်လွန်ကဲပါရက်ွက်ချောင်းကိုကနေအိမ်3000ကျော်မှရေဝင်ရောက်မှုတွေဖြစ်ပေါ်ခဲ့တယ်လို့ဒေသခံတွေထံကသိရပါတယ်။ရေကြီးရေရှမ်းမှုဖြစ်ပွားနေစဉ်မှာစက်တင်ဘာ29ရက်နေ့မနက်6:00ဝန်းကျင်မှာရွှေကြောင်းအင်းတရက်ကွက်မှာနေတဲ့အသက်82နှစ်အရွယ်ဦးဟန်အေးကတော့တောင်တွင်မကွေးလမ်းတိုင်းဆိုင်ကယ်မောင်းနေတာစဉ်မှာဖောင်တော်ဦးလမ်းအနီးရှိသောအတွင်ဆိုင်ကယ်နှင့်အတူပြုတ်ကျကုန်လွန်ခဲ့တာဖြစ်ပါတယ်။
ပေါ်မှန်ရေးကြီးရင်အလွန်ဆုံး2ပေလောက်ပဲ5ပေလောက်ထိရေးတက်လာတာနှစ်ပေါင်း60လောက်မှာအဆိုးဆုံးရေးကြီးမှုပဲ။ကွယ်လွန်သူအနောက်ကတော့ပြန်တော့ရပါပြီလို့ဒေသခံတွေကဆိုပါတယ်။ရေးကြီးမှုကြောင့်တောင်ပြင်တည့်ရက်ွက်ညက်ွက်အုံတော်တည့်ရက်ွက်ညက်ွက်တွေမှာရေးကြီးမှုအဆိုးဆုံးဖြစ်ပေါ်ပြီးတော့ရွှေကြာအင်းတင့်နဲ့ညက်ွက်တွေမှာလည်းနေအတွင်းရင်ဝင်မှုတွေဖြစ်ပေါ်ခဲ့ကအဆိုပါရက်ွက်ချဖို့အတွင်းမှာနေအိမ်ဈေးဆိုင်နဲ့ပေါ်တိုင်းတည့်ရက်ပြည့်စည်ပြည့်စည်ဆုံးရှုံးမှုဟာကျက်သိမ်းပေါင်းတောင်းချင်ရှိတယ်လို့ရုပ်ကန်နေထံကသိရပါတယ်။အခုလိုရေးကြီးမှုမျိုးအဆိုးအဝါသောဖြစ်လာတာဟာချောင်းမြောင်းတွေမှာအမှိုက်တွေပိတ်ဆို့နေတာ၊ရင်းနှောင်းတွေပေါ်ကိုပိတ်ဆို့ပြီးတော့အဆောက်အုံဆောက်တာတွေနဲ့ချောင်းမြောင်းရည်တွေကတိုးပေါ်ခြင်းမရှိတာကြောင့်ဖြစ်နိုင်တယ်လို့လည်းရုပ်ကန်ကသုံးသပ်ပါတယ်။စက်တင်ဘာလ30ရက်ဒီနေ့မနက်ပိုင်းမှာတော့တောင်တွင်းကြီးမျိုးပေါ်မှာရေးပြန်လဲကျဆင်းနေပြီမြင်အနေပိုင်းရက်ွက်တွေမှာတော့ရေးသုံးပေကန်ရှိနေသေးတယ်လို့သိရပါတယ်ရှင်။